ဆိုင်မြို့နယ်ပုံရင်ဒေတာလုံဆောင်စည်းရမှာပြုလုပ်တဲ့ကျွန်တော်တို့ရှမ်းရိုးရာတီးဖြူဖောင်အလကပြိုင်ပွဲနဲ့အတူလေပြိုင်ပွဲကိုကျွန်တော်ကျင်းပခြင်းဖြစ်ပါတယ်ဒီခုလိုရှမ်းရိုးရာတီးဖြူဖောင်အလကပြိုင်ပွဲနဲ့လေပြိုင်ပွဲကိုအခက်အခဲမျိုးမျိုးကြောင့်မပြုလုပ်ဖြစ်တာနှစ်ပေါင်း30ခန့်ရှိခဲ့ပါတယ်တင်မြုပ်ပျောက်ွယ်နေတဲ့ရှမ်းရိုးရာရင်ကျင်းမှုပွဲတော်လေးလည်းဖြစ်ပါတယ်ပေါ်ရိုးရာဖောင်အလကပြိုင်ပွဲနဲ့လေပြိုင်ပွဲကိုပြန်လည်ကျင်းပရတဲ့အတွက်ကြောင့်မလို့အင်မတားမှဝန္တာကုန်ယူမှုဆုံးဖြစ်မိပါတယ်။ဒီပြူဖောင်အလကပြိုင်ပွဲနဲ့လေပြိုင်ပွဲပြုလုပ်တဲ့ဒီပုံရင်ဒေတာလေးရဆိုလို့ရှိရင်စီဆိုင်မြို့နယ်ထဲမှာဒီရှိပြီးတော့မှရှမ်းရွာပေါင်း30ရွာစုစည်းထားတဲ့စံစဘာကူလာအဓိကထားစိုက်ပျိုးတဲ့တာယာလပတဲ့နေရာလေးဖြစ်ပါတယ်။ယခင်နှစ်ပေါင်းများစွာတည်းကကျွန်တော်တို့ဘိုးဘွားပြည်ပြည်များဟာဆိုင်စဘာပေါင်းများကြိုးဝါစီရန်အတွက်လေဆောင်နဲ့ရွာဆောင်နဲ့မြောက်ကိုပူဇော်တဲ့အနေနဲ့ဓိဖြူဖော်လာအကပြန်ပွဲနဲ့လေတော်ပြန်ပွဲမှာပြုလုပ်ပြီးစုတော်မှုများပြုလုပ်ခဲ့ကြပါတယ်။နှစ်စဉ်တော်တည်နေပြီးနေ့တိုင်းပုံအင်းလေတော်ပြန်ပွဲနဲ့မွေတော်ကပ်ကူပြရားပွဲကိုတည့်ရက်ထဲနဲ့ကျင်းပကြပါတယ်။၎င်းနေ့မှာတန်ဖတ်ချောင်းရှေ့ဖက်ကမ်းမှမွေတော်ကပ်ကူပြရားပေါ်တို့ရှင်ဥပကုတ်ရဟန်းတော်အရှင်မြတ်ကြီးကျွတ်ချီခဲ့ကြောင်ယုံကြည်ကြပါလေလွန်ခဲ့တဲ့နှစ်ပေါင်း300ကျော်လောက်ကတည်းကချန်တိုင်းသားတို့အစဉ်လာရှိရှိပြုလုပ်ခဲ့တဲ့ဓိဖြူဖောင်အလားပြပွဲနဲ့လေတော်ပံပွဲဟာဆိုင်စဘာပေါ်ကြွယ်ဝအောင်ဆူတောင်းတဲ့ပွဲဖြစ်ပါတယ်နောက်နေ့တော်တလင်းလာပြည့်နေ့မှာလည်းမြန်မာနိုင်ငံတမွန်လုံးမှာရှိတဲ့တိုင်းသားမျိုးကိုမောင်မများအနေနဲ့ပုံရင်ကျိုးရလေတော်ပံပွဲကိုလာရောက်ဖို့ဖိတ်ခေါ်အပ်ပါတယ်ခင်ဗျာဖောင်ဖွဲ့ပြီးဘုံအင်းတလျှောက်လုံးလက်လေကပြကြတဲ့ပွဲဖြစ်ပါတယ်ဖောင်တစ်ခုချင်းစီမှာဝါပြင်၆ပြင်ဆက်ထားတဲ့အလွန်မြင့်မားတဲ့ကြီးဖြူပရိသတ်ပြင်ကိုစီပါရှိပါတယ်၎င်းပရိသတ်ပြင်အမြင့်ဆုံးဖောင်ကိုစူးရပေါ့ဖြစ်တတ်မှတ်ပါတယ်အနှစ်30ခန့်တင်မြုပ်နေတဲ့ရိုးရာတလေးကိုယခု2013ခုနှစ်မှာပြန်လည်ပေါ်ထုတ်ခြင်းဖြစ်ပါတယ်
data seven zazia, she did on the bone in data lea solution. Gong chowla, ye chowla, data lipsipare. Gong chowla, ye chowla, so that data lea. Chowlama, gondry man pipidoma, chowlama, ye, lanky in a dry, data lipsipare. That I want to know. Yamanang and the one of my she did on low. Diana Nico, Monomamia, D. Data leo, Mapimini, lay up. Lepa Piroma, Chishu, Lila Java, Lodiniana, Pico Valley. Jesus, dear man.